အားလုံးပဲမင်္ဂလာပါဗျဆရာတက်တို့တင်မြင်ရေးသားတဲ့ပူစီအေးစိတ်မင်္ဂလာတိန်လုံးပြရာခက်ကုန်ကြတယ်ကိုကိုပျောက်သွားတော့ကြောင့်ဖြစ်တယ်ကိုကိုကိုကြောင်းသွားကြတဲ့လင်လိုပါကပြန်လာကိုကိုပြန်ပါမလားပါကိုကိုကိုကြောင်းမှမတွေ့ဘူးတချောင်းလုံးနှံ့နေအောင်ရှာတယ်မတွေ့ဘူးဘသူနဲ့လိုက်တော်လေဆိုရလေဘသူမှမပြောနိုင်ဘူးအန်ဒီဆန်နှွေညင်ကြီးကြော့စရာအလုံးကကိုကိုအတွက်ဇိုးရိမ်မှုထုထိတ်ရောက်သွားတယ်ကြောင်းရဲ့ဒီတန်တန်တစ်ခုခုမှအချိန်ပိုများတက်နေသလားအဲ့ဒါဥပဒေချကြည်လားကြည်ပါလေကြောကြောနှစ်သက်ကြောင်းဆောင်ရဲ့အပေါ်ခံနိုင်ရောအောက်ခံနိုင်ရောလိုက်ကြည့်အောင်မတွေ့ဘူးအိမ်သားတွေပါလေလေတဲ့နှံ့နေအောင်လိုက်ရှာတာပဲထွေမှမထွေတော့နောက်ဆုံးကြောင်းမှကြောင်းဆင်ပြီးလို့ကြောင်းဆောင်နဲ့တရဝံငါးနှစ်မြောက်တဲ့ကျန်တဲ့အထိရှာလာပြီဒါကြောင့်အပြန်နောက်ချခဲ့တော့ဒုက္ခပါပဲငါတို့မှလေတော့ဒုက္ခရောက်ပြီတဲ့မရဲ့ကြောကြောရင်အန်ဒီဆန်မှပျော်ပြီးငိုတယ်အန်ဒီဆန်ငိုတော့နှွေလည်းငိုတယ်အော်နှွေကြောစရာဟာနှွေဟုတ်ဒီချိန်နဲ့နန်းနေခေါ်တယ်ကုကူဟာနွေရတော့တိတ်ခင်းနေရှုံလေတိတ်ယုံကြည်ရဲ့ပုံမင်းကုကုမချစ်သူတွေပါရှိနေပြီလားနွေကိုတိုင်မင်ဘူးလားပြောဘူးလားအခုကုကုပြောင်းနေတာသူ့ချစ်သူနောင်များလိုက်ပါသလားလို့မေးချင်တာပါမဖြစ်နိုင်ဘူးအခုကုကုမအဲ့ဒီလိုဆိုင်မျိုးလောင်အောင်မရှိဘူးဘာချစ်သူများလဲရှိတယ်မပြောဘူးအခုဒီတန်ရောစင်နဲ့အတော်တန်ရောစင်တိတ်ကြည့်တဲ့ကုကုပဲအဲ့တော့လေလုံးဝမရှိတာနှွေးယုံနေအကုန်အန်တီဆန်အောင်ကိုယ်မင်းတို့ဟာလေဒီတိုင်းမောထုတ်တွေကြည့်ပါလားငါတို့မှလေကိုလိုင်းမရှာကြတော့ဘူးလားထိုင်နေမယ်စားလိုင်းရှာရင်တွေ့ချင်းတွေ့နိုင်တရားပေါ့ရှာမှာပါအန်တီဆန်ကျွန်တော်တို့လေကိုကိုအတွက်ခေါင်းမီးတောင်းနေရပြီဒါပေမဲ့လူပြောင်းရှာရဲဆိုတာစောရှာလို့မရဘူးအချိန်မြစ်ကိုဆန်းစရတယ်အန်ဒီဆန်နွေကိုကိုမိမိအခုကုကုပြောက်သွားတာဟာအိုဆိုင်မောင်ရဲ့လက်ချက်မဖြစ်နိုင်ဘူးလားတိတ်ကိုဖြစ်နိုင်တယ်အကုန်အဲ့ဒါပဲနွေပြောမလို့ဟိုတလောကအိမ်ဝင်စီတဲ့ကိုအေးကိုနဲ့ကိုလူမောင်ကကုကုကိုမြင်ဘူးသွားတာပဲဟုတ်တယ်အဲ့ဒါဖြစ်နိုင်တယ်ဒီအိမ်ဝင်စီတော်ကညီကြီးလက်ချက်သူတို့ခံရတာမကျေနပ်လို့အခုပြန်ပြီးတုတ်ပြန်တဲ့သဘောဖြစ်နိုင်နေ။ကဲညီညီမင်းနဲ့ကိုကြီးတီဘောလိုက်သွားမယ်။သွားမယ်ကိုကြီးညီညီအစင်တင်ပါ။နေအောင်ကွာမင်းလက်မောင်တန်ရကလုံးဝမပြောင်းသေးဘူး။အိမ်မှာလေငါရောမင်းရောသွားရင်အန်ဒီဆန်နဲ့တွေ့စိတ်မချဘူး။ဒီတော့မင်းနေခဲ့ငါနဲ့ဦးပေါ်နဲ့သွားမယ်။အကုန်တီဘောကိုဒီတိုင်းရှမ်းတော်လို့ဖြစ်ပါမလား။အိုးဆိုင်မောင်ရဲ့အတိုင်းဝိုင်းကတိဘောမှာတော်တော်ကြည်ကြည်မာမာရှိတယ်။အိုးမင်းမေတိုင်ပြီးမှမဟုတ်တော့သက်ဆိုင်ရာအုတ်ချုပ်ရရှိနေရပြီ။ကဲလာအိုးပွားသွားကြမယ်။နေပါအောင်အကုန်။နေတစ်ခုထပ်ပြောပြပါစေ။တကယ်လို့တော့ကုကုပြောင်းသွားတာ။အိုးဆိုင်မောင်ရဲ့လက်ချက်ဆိုရင်သူ့ဟာအကုတ်ကိုတနေနေနဲ့ဆက်သွယ်မယ်ထင်တယ်။ကုကုဟာကျောင်းဆင်းချိန်မှာပျောက်သွားလေဆိုရင်အခုကျောင်းဆင်းပြီးတာတနာရွယ်ရှိသေးတယ်ခဏလောက်ထပ်ဆောင်ကြည့်ပါလားအကုန်အိုဆိုင်မောင်ကတနေ့နေ့နဲ့အဆက်အသွယ်မလုပ်ရင်အခုဒီဘောသွားရင်နှွေလိုက်ခဲ့မယ်ဒီဘောမှာနှွေထိုင်လျောက်ကြွန့်ချင်တယ်အိုဆိုင်မောင်ရဲ့အထောက်ကိုလေနှွေတည်တဲ့တလောက်ဒီပါတယ်နှွေရဲ့ချန်ပီယံမှာလိုင်နာတင်တယ်ကျော်စီရာကခနာဆောင်ပြီးကလတ်တိုင်းမှာချိန်ပြလက်ပြထိုင်ပြီးမျက်နှာဖုံမော်ပြီးမျက်နှာကြက်ကိုသာငေးကြည့်နေတယ်။အားလုံးအချိန်လေးကိုစောင့်နေကြတယ်။အဲ့ဒီခါမှာဖုန်းမြည်တံထွက်လာတယ်။ကျော်စီရာခြံရံကားနေလောက်ကနေတယ်လီဖုန်းလိုက်တော့ပြီးကောက်ခိုင်းနေ။ပြောပါ။ကျွန်တော်ကျော်စီရာပါ။အော်ဒေါက်တာကိုရိုင်းကြည့်ပါလား။တိတ်ကိုစိတ်ပူနေလားဒေါက်တာ။ပြောစရာရှိတာတက်တယ်ပြောပါတူတူနဲ့လိုရင်ပေါ့ယောက်ျားချင်းမေရှိတာတွေထိတာတွေအချိန်ကုန်နေ
ကောင်းပြီလေကျုပ်ကလည်းဒါမျိုးကြိုက်တယ်လို့ပါကိစ္စကတော့ခင်ဗျားညီမလေးကိုကိုကိစ္စပဲကျော်စရာကဖုန်းရဲ့စကားပြောခွက်ကုန်လက်ဖွားနဲ့ဖိပြီးညီညီကိုတူတူနေလို့ရင်လိုက်ပြောတယ်ညီညီရေစကန်ကိုချက်ချင်းသွားကိုနေအောင်ကိုအခုဖြစ်တဲ့အထိအတူချုပ်ပြီးပြောပြအခုဆက်နေတာအိုဆိုင်မောင်မေဘလို့လဲတောက်တောက်စကားမတုံ့ပြန်မေငိမ့်လာကြည့်လားကျုပ်ကဗာပြောရမှာလေခမပြောတော့ကိုသာနားထောင်ပြီးလုံးတဲ့နာလောက်အောင်အချိန်နေပြီမစိုးဟုတ်တောက်တောက်အသိဉာဏ်ရှိတယ်ကဲတူတူနေလို့ရင်မပြောမေခမညီမကိုကိုကျောတို့လက်ထရောက်နေပြီဒါဖြင့်ပြောငွေဘလောက်လို့လဲဘလောက်နဲ့ပြန်ရရမလဲငွေစကားဘေးချိတ်တာပါကျုပ်ကပြန်ပြီးဆွဲရမှာမဟုတ်တာပြန်ပြီးဆွဲဆိုတာကလူစိုးတွေလောက်တဲ့အလုပ်ပဲကျုပ်ကလူကြည့်လူကောင်းပါဒီချင်းနေမှာဒီလိုလုံးမဖြစ်မယ်လို့သိထားတော့ပြီမဒီလိုလုပ်တာပါအခုခင်ဗျားရဲ့ညီမကိုပြန်လို့ချင်ရင်အလဲတက်ဖလဲရတခုတော့ဒေါက်တာလောက်ပေးရမယ်ဘလို့အလေထလေနှွေးကိုကျုပ်ပြန်လို့ချင်းနေကုကူနဲ့မိနေနဲ့ပြန်လဲယူပါဒေါက်တာဘာပြနှွေးကိုပြန်လို့ချင်းနေဟုတ်လားကြော်စရာနှပေမှာနားထောင်နေတဲ့နည်းနည်းကကြော်စရာကိုမိတယ်ဘာလဲအကုန်ကုကူကိုလို့ချင်းရင်နှွေးကိုပြန်ပေးလို့တောင်းတာမဟုတ်လားဒါဆိုအိုးဆိုင်မောင်ပဲပေါ့သူကလွယ်ပြီးဘသူရှင်းမလဲနှွေးမြေရီကိုလက်ဖဖို့နှစ်ဖက်နဲ့တောက်လိုက်တယ်။ပေနှွေးကိုအရီဖုံပေအကုန်ဒီလူကြီးကိုနှွေးကိုတိုင်းပြောပြစေ။ကြော်စရာကနှွေးကိုဖုံမပေးပါပေးလိုက်တာနဲ့ကုကူနဲ့လက်ထက်လို့ရန်နှွေးသဘောတူမှတေးကြတယ်။အိုးဆိုင်မောင်လက်ထက်နှွေးရောက်ရင်နှွေးဘဝမတွေ့ရစရာပါ။ဒီတဲ့ကောင်းတဲ့နီလန်ကြော်စရာစဉ်းစားတယ်။တပတ်ကနေအိုးဆိုင်မောင်ရဲ့အတန်ထပ်ပေါ်လာတယ်ဘလို့လဲဒေါက်တာစကားတစ်ခုပြောလိုက်အကြကြီးနေလိုက်နဲ့ကျုပ်ခြေတော်တွေသွေးကြောက်အောင်အစွမ်းပြနေရလားပြဿနာဟာလွယ်လေလေမှမဟုတ်တာအဘေးယူပလေတဲ့နေလာမှာစဉ်းစားစရာတွေအများကြီးရှိတယ်တွေကစောအတင်းကြော်စီဟက်လက်မဖုံကိုလူယူတယ်ဖုံးပြပါအကုန်အခုဖြစ်တဲ့ပြဿနာဟာတွေကြောင့်ဖြစ်ရတာပါတွေပြဿနာနေကိုယ်တိုင်ရှင်ပြစေခုခုဟာဘရင်အတွက်ငဝဲကျုံခံဆိုတာမျိုးခံနေရပြီခုခုအတွက်နေကိုယ်တိုင်ရှင်ပြစေလက်တလုံးချိန်နေမှာနေကိုယ်တိုင်ရှင်ကျင်တာလည်းအကောင်းဆုံးလို့ထွက်ပြီးကြော်စရာဖုံကိုနေလက်ထဲထည့်ပေးတယ်ကဲပြောပါအိုဆိုင်မောင်အခုနေကိုယ်တိုင်ပြောနေတယ်အော်အော်မင်းနေကိုယ်တိုင်ပြောနေပြီကိုအခုမှပဲမင်းလေးတန်ပထမဆုံးကြားရတော့တယ်နားလေးကိုချမ်းသာတော့တာပဲမင်းလေးအိမ်ကထွက်သွားတာတလားတောင်ကြော်သွားပြီနော်ပြောစကားအရရောပြောပုံဆိုအရရောဟိုဖက်မှပြောနေသူမှအိုးဆိုင်မောင်မန်နေသေးတယ်အပေါ်လေးပေးချိတ်ကူကူကြောင့်ပြောပါအိုးဆိုင်မောင်ဟာလေးတန်မလားကြည်လားမင်းတို့အပြောလေးချမ်းသာပါလားအရင်ကဦးလို့ခေါ်နေတာအခုအိုးဆိုင်မောင်နေပါလေခေါ်နေပါလားအိုးလေးလို့ခေါ်တဲ့တေးလို့လားအိုးဆိုင်မောင်မိနေဘွားကိုတကောင်ချက်ဖြစ်အောင်အားလုံးအိုးဆိုင်မောင်ဖန်နေရမို့လားဖိဖိကိစ္စပြီးတော့မိမိကိုအရှင်လက်လက်ခေါင်းအုံးနဲ့ပြတတ်တဲ့အိုးဆိုင်မောင်မေမဟုတ်လားအာအာမဟုတ်လိုက်တာမိနေရင်မိနေအိုးလေးကိုရေးလေလေကြည့်အထင်မှမြင်မှဖြစ်နေပါလားအဲ့ဒီညာကမန်နီလာဟာနှလုံးရောဂါဖောက်တယ်ကွ။ဦးလီကသူ့တက်တော့အောင်သူ့ရင်ဘက်ကိုလက်ဖွားနဲ့ဖိပေးတယ်။အဲ့တော့ဦးလီလက်ဖွားကကြံ့နေ။သူ့အဖေမခံနိုင်ဘူးဆိုလို့ခေါင်းယူပြီးခေါင်းနဲ့ညင်ညင်သာသာဦးလီဖိပေးတာပါ။အဲ့တော့ကိုမိန်သွင်းမြင်ပြီးဦးလီကိုအထင်မှားတာ။ချားပါတော့လေ။တိတ်သွားတဲ့လူကထပြီးရှင်းပြနိုင်တာမှမဟုတ်တော့တာ။အိုးဆိုင်မိုင်ပြောတိုင်းဖြစ်နေရပေါ့ကဲပါလေမိမိကိစ္စပြီးတော်ပြီအခုကိုကုကိစ္စပြောပါအိုးဆိုင်မောင်မင်းတို့အပြောရောအတန်ရောတိမ်မာနေတယ်ဘာလဲအဲ့ဒီကကျွတ်
ချော်စရာအကောနဲ့အိုးလေးကိုမာပြနေရလား။အေးမင်းလည်းမသိရင်အဲ့ဒီဒေါက်တာရဲ့အကြောင်းအိုးလေးပြောပြမယ်။အိုးလေးကသူ့ကြောင့်အလုံးစုံစမ်းပြီသား။ဒေါက်တာချော်စရာဟာပြန်ဦးလေမှာသူ့လူနာအမျိုးသမီးချုပ်မီဆိုတာကိုဘလက်ခါရလို့လို့အလုပ်ထုတ်ခံရတယ်။ချုပ်မီကိုဝင်ငါးသိန်းယူပေးပြီးမျိုးသစ်ကိုထွက်ပြေးတယ်လို့သိလား။အော်အဲ့ဒါလေးပါမှအရေးမကြီးဘူးအခုအေးကြီးတာကကိုကူပဲကိုကူကိုမဲတပေါက်မစွန်သေးပဲသူ့ကိုယ်လေးလက်ထက်ပြန်ထည့်ဖို့အိုဆိုင်မောင်ရဲ့ဆန္ဒကိုပြောဒါပဲအေးဒါဆိုပြီးရောကိစ္စကရှင်းရှင်းလေးပဲမင်းတွေဦးလေးစီပြန်လာခဲ့ကိုကူကိုပြန်လုပ်ပေးမယ်ကောင်းပြီဒါဆိုကျမတိဘောကိုပြန်လာမယ်ကိုကူကိုခုချက်ချင်းမဲတပေါက်မစွန်မယ်ပြန်လို့အိုးဆိုင်မောင်နဲ့ကြော်စရာတို့ဖုန်းနဲ့ပြောနေစေတွင်မှာမော်စရာမှာရေစကန်ကိုသွားပြီးစကန်မကိုနေအောင်ကိုအကျိုးကြောင့်ပြောပြတယ်ချက်ချင်းကိုနေအောင်ကတယ်လီဖုန်းရုံးကိုမော်စရာနဲ့သူသွားပြီးအိုးဆိုင်မောင်နဲ့ကြော်စရာအိမ်မှာပြောသမျှကြားဖြတ်နားထောင်နေဟဲ့ဟဲ့ဒီလိုတော့ဘယ်ရမလဲမင်းတို့အခုချက်ချင်းကိုကိုကိုဦးလီဘယ်လိုပြလို့ဖြစ်မလဲမင်းတို့လက်ထဲတိတ်ချရပြီမှာကိုကုတ်ကိုပြန်လွတ်ပေးနိုင်မှာပေါ့နင်းနေမှာကြွေဝေးစဉ်းစားတယ်မိမိသူတို့စီရောက်မှာကိုကုတ်ကိုပြန်လွတ်မယ်ဆိုတဲ့အခါမှာမိမိကရင်သူတို့စီတော်ရင်ကောင်းမလားစဉ်းစားခြင်းဖြစ်တယ်ဘာတဲ့လဲနှွေနှွေကိုသူတို့စီအရင်လာခဲ့တဲ့နှွေသူတို့စီရောက်တာနဲ့ကိုကုတ်ကိုပြန်လွတ်ပေးမယ်တဲ့ကြော့စရာကနော်နီလာမတ်တယ်လီဖုန်းကိုဆွဲယူရင်းဒီမင်းဦးဆိုင်မောင်အော်ဒေါက်တာဖုန်းပြန်ခိုင်းတာပါလားကျုပ်ဘသူပဲပါဆိုတော့ဒေါက်တာတိတော်ပြီကိုအခုမင်းနွေးပြောနေတော့ဒေါက်တာမင်းနွေးနားမရပ်ပြီမင်းနီးပြောရရင်နားထောင်လို့ကျုပ်ကိုဦးဆိုင်မောင်မန်ဒေါက်တာတိတော်ပုံရတယ်ရတယ်လေကျုပ်ကိုဘသူတွေနာမည်တိတိအရေးမကြီးဘူးမင်းနွေးပြန်အောင်လာရင်ပြတာပဲကဲဒေါက်တာဘာပြောချင်လဲကျုံညမကိုကိုနဲ့စကားပြောချင်တယ်ဒီလိုပဲရမလဲဒေါက်တာရရမယ်ဦးဆိုင်မောင်ခမားလက်ထဲရောက်နေတဲ့ကျုံညမဟာအသက်ရှင်သေးလားခေါင်းကောင်းမမော်ရှိလားဆိုတာကိုကိုနဲ့ကျုပ်ကိုယ်တိုင်ပြောမှယုံကြည်နိုင်မယ်ခမားအနေနဲ့ခမားလိုချင်တဲ့နှွေနဲ့ကိုယ်တိုင်စကားပြောပြီးပြီအခုကျုံညမနဲ့ကျုပ်ကိုပြောခွင့်ပေးရမယ်ကောင်းပြီလေဒါလိုက်ရောက်တင်တာပဲကျုပ်တို့ကလည်းဒေါက်တာညီမကိုကောင်းကောင်းမွန်မွန်ဒါပါတယ်ချက်ချင်းဆိုလို့တဖက်မှာကိုကိုစံကြားတယ်ကိုကြီးကိုကြီးလာရင်အေးကိုကြီးပြောနေတယ်မိကူသူတို့ကိုကိုကိုဖန်ထားကြတယ်ကိုကိုတိတ်ကြောက်တယ်ကိုကြီးကိုကိုကိုမြန်မြန်လာခေါ်ပါစိတ်ချကိုကြီးကိုယ်တိုင်ကိုကိုကိုလာခေါ်မယ်သူတို့ကိုကိုကိုနှိမ့်ဆက်ချသေးလားဟင်မနှိမ့်ဆက်ဘူးကိုကြီးကိုကုကိုလက်ပြားနဲ့တော့မတို့ဘူးစားစရာတောက်စရာကြီးလဲကျွေပါတယ်ကိုကုမစားနိုင်ဘူးရှင်ထဲမှာစုံနေတယ်ရေပင်တောက်တယ်ကိုကုကိုအခန်းတစ်ခုထဲမှာတော်ပိတ်ထားတယ်ကိုကုထိတ်ကြောက်တယ်ကိုကြီးမကြောက်နဲ့တော့ကိုကြီးလာခေါ်မှာအခုကိုကုပဲအောင်နေလဲဘယ်သိမလဲလာခေါ်ကလေးကကိုကုမျက်စိကိုအဝင်းနဲ့စီပြီးခေါ်လာတာဘယ်ရောက်လို့ရောက်နေမှကိုကုမသိဘူးကိုကုကလည်းညံတော့ကိုမြိုင်းသားမျိုးတက်မှမမောင်နေနဲ့ပတ်သက်ပြီးရန်သူရှိမှတည်းရဲ့လူစင်းခေါ်တဲ့နောက်ဘာလို့လိုက်သွားတာလဲတကယ်ဆိုအော်ဟစ်ပြီးဘေးကလူတွေကိုအကူအညီတောင်းပါလားမြိုင်းသားမျိုးတက်မှကိုကြည့်ကိုခင်မင်းတဲ့သူတွေအများကြီးရှိတာကိုညီမပေါ့ဘသူကတစိမ့်လာခေါ်မှလဲကိုကြည့်တစိမ့်သောကူကူဘယ်တော့မှမလိုက်ဘူးအိုးလေးဟွားကိုယ်တိုင်လာခေါ်ခဲ့တာပဲဟာကျောင်းတော့မစင်သေးဘူးအိမ်ကရေးကြည့်လို့ခေါ်ခိုင်းနေဆိုလို့အိုးလေးဘွားနဲ့ပါအိုးဘွားဟုတ်လားကူကူဘက်မှအတန်သိသွားတယ်အိုးဆိုင်မောင်ကအိုးဘွားကြောင့်ကူကူပြောတဲ့ခါမှာဆက်ပြောခွင့်မပြောတော့ဘူးဖုန်းကိုပြန်ချတယ်ကျော်စရာကတယ်လီဖုန်းကိုချစ်ချစ်ပေါအောင်စောက်ခိုင်းတယ်မေယိုကြီးများထောင်ထလာတယ်မ
မျက်နှာကြီးနေလာပြီးအန်ကျိတ်ပြီးအိုးဘွားထိုင်နေရလန့်ကြည့်တယ်။အိုးဘွားကမျက်နှာကိုလက်ဖွားနဲ့အုပ်ပြီးကောင်းငိုင်ဆိုင်ချထားတယ်။ကဲတောက်တောင်ကုကုကျုံးလက်ထဲမှာကောင်းကောင်းမွန်မွန်ရှိတာသိပြီမဟုတ်လား။ဒီတော့ဒီကိစ္စဒီညာပဲရှင်ကြောက်ဆိုရောပရမရောနကာပေါ့ကျုပ်ကကိုကူကိုပေးမယ်ဒေါက်တာကမိနှွေးကိုကျုပ်လက်ကိုအပ်ပါမိနှွေးကိုဂျွိုင်းပါနဲ့ကားနဲ့ကျုပ်စီလုပ်ပေးပါကျုပ်ကပြန်မှာကိုကူကိုပြန်ထည့်ပေးမယ်အဲ့ဒီလိုပဲဖြစ်မလဲကျုပ်ညီမကိုကျုပ်ကိုယ်တိုင်လာခေါ်မှာပေါ့အဲ့ဒီလိုကျုပ်ကိုယ်တိုင်လာခေါ်မှာကျုပ်စီချမယ်အိုးဆိုင်မောင်မတခဏစဉ်းစားတယ်ကောင်းပြီလေဒေါက်တာတယောက်ပဲလူဖို့ခေါ်မလာပါနဲ့ဟိုဒေါက်တာညဆိုတဲ့ဂျိုးမတဲ့ကောင်ကိုခေါ်မလာနဲ့နောက်ပြီးရဲနဲ့ပေါင်ပြီးကလီကမာတော့ညမများနဲ့ဒေါက်တာညီမလေးခေါင်းနဲ့ကိုအိုးစာ꿰သွားလိမ့်မယ်ဘယ်ချိန်ဘယ်နေရာလာရမယ်ဆိုတာပြောပါညာ7နာရီတွေ့ကြမယ်နေရာကိုတော့ကျွန်မပြောဘူးနေရာသိသွားရင်ဒေါက်တာရဲဖွဲ့နဲ့ပူပေါင်းပြီးညံများမှဆိုလိုပါနေရာမသိပဲကြောက်ကဘလို့လာတမ်းပါလိမ့်နေရာကိုဥပါတည်ရဲ့လိစောစောကဒေါက်တာညမဖုန်းပြောတဲ့ထဲမှာဥပွားပါလဲဆိုတာဒေါက်တာတည်လောက်ပြီးပဲကဲညာ7နာရီဒါပဲကျော်စရာကဖုန်းကိုပြန်ချပြီးထိုင်နေဥပွားကိုဒေါက်တာမျက်လုံးနဲ့ကြည့်တယ်ရှိကိုတလန်ကြီးတို့လာတယ်အကြံပတ်ဆက်စကောလောက်မှဆောင်မတဲ့လူကြီးသိသွားတဲ့ဖေဖေနဲ့မိမိမျက်နှာကိုမထောက်တဲ့လူကြီးကိုယ့်လက်ပေါ်မှာကြီးလာတဲ့ညမလေးအပေါ်ခမရမှုလောက်ရတယ်ဗျာပြောပါကြောက်ကြောက်ကြိုက်တယ်လို့ပြောငါကြိုက်တယ်လို့သာအပြစ်ပေးပါငါမာသွားပြီဘာဗျာငါမာသွားပြီဟုတ်လားခမရဦးဆိုင်မောင်ငွေဘယ်လောက်ပေးလို့ခမရဒီလိုလောက်တာလဲတကယ်ဆိုကူကူဟာမိဘနဲ့တောင်ကြာကြာမနေရပဲခမရလက်ဖော်မှာကြီးလာခဲ့တဲ့ကလေးပါခမရရင်ထဲမှာအကျင့်နာတရားဆိုတာလုံးဝမရှိတော့ဘူးလားငါမားသွားပြီကြောကြောမင်းချက်တလို့ငါ့ကိုလုံးတယ်ဗျာဘယ်သူမှမတားခင်မှာဥပွားစီကိုလွားကနေရောက်လာပြီးဥပွားရဲ့မနာကိုလက်သေးနဲ့ထိုးထားတယ်ဟဲ့ကြောကြောလုံကုန်မယ်အကိုပေါ်မှာပြက်သားတွေထက်တက်မယ်အကိုအိုဖြစ်ချင်တာဖြစ်သွားပါစေဒီလူကြီးတစ္ဆာဖောက်တာခံမင်းလိုပါတတလုံးကို့ဦးလေးသူ့ရင်းလွန်နေလာခဲ့တာမထောက်မညာသားပဲတက်မယ်ဒီလူကြီးကိုအသေးသက်ပြင်မယ်ငါမားသွားပြီကြောကြောငါရဲ့မားကိုငါနောက်ထားရလို့ဘယ်ကောင်မှထွက်မပြေးသွားတာပဲမင်းချက်တယ်လို့လို့ငါကိုတချင်တက်တကယ်တော့ငါဟာမားပတ်လိုက်ပြီလို့မိုက်ပတ်ပါသွားတာသူတို့စီကပတ်စံတပြားမှမယူဘူးဘာဗျခင်ဗျာဟာအိုးဆိုင်မောင်စီကပတ်စံတပြားမှမယူဘူးဘာလို့အိုးဆိုင်မောင်ရဲ့လူဖြစ်သွားတာလဲခင်ဗျာပြောတာယုံစရာလားငါရှင်းပြမယ်ကြောကြောမြိုင်းသားမျိုးတဲ့ဈေးတွေကမအေးတွေကိုငါလက်ထချင်နေရမင်းလည်းချိန်မိပါလေမြိုင်းသားမျိုးတဲ့ဈေးတွေမှာအသက်35နှစ်ခန့်ဒေါ်အေးပွဲဆိုတဲ့ဒေါ်အေးသွဲဆိုတဲ့အမျိုးသမီးကိုကြော်စရာတည်ရင်ဒေါ်အေးသွဲနေတိုင်းမကောင်းဖြစ်ရင်ကမခရခေါ်ပြီးကြော်စရာကိုကုပေးစေတယ်။ဦးဘောမျက်နှာကြောင့်အခမဲ့ကုသားပေးခဲ့တယ်။ဒေါ်အေးသွဲကစေတယ်မှာကုံဆောင်ရောင်းနေဖြူဖြူတော်တော်နဲ့လုံချီပေါလာဖြစ်တယ်။ဒါသမီးပြန်ခဲ့တဲ့လဲတဲ့မုံဆုံးမတူဖြစ်တယ်။မြိုင်းသားမျိုးသစ်ကိုကြော်စရာတို့ကြောင်ရှိလာပြီးနောက်ပိုင်း၄၅၆လကြာမှဒေါ်အေးသွဲနဲ့ဆက်သွယ်မိခဲ့တယ်။ဒေါ်အေးသွဲဥပွားကလူလူလေးတွေမှကြာခဲ့ပြီ။ဥပွားဆက်ပြောတယ်။ငါကကျွန်တော်တို့အိမ်မှာနေတာလားကစားတဘောပဲကွာ။ခမရဒီလိုလုံးဝမပြောနဲ့။ကျုပ်တို့ကခမရကိုတစင်းစင်းဆန်းလားကစားတဘောမထားဘူး။တအိမ်နဲ့အတူနေမိသားစုသွေးရင်းလိုပဲနေလာခဲ့တာ။ခမောင်းငွေလိုချင်ကျုပ်ကိုပြောပါလားလို့တလောက်ထုတ်ပေးဖို့အဆင်သင့်မယ်ကျော်စရာဒေါသထွက်လွန်တဲ့အခါမှာအိုးလေးလိုနေခဲ့တဲ့ဥပ္ပါကိုခ
ခမားလေးကြုံလေးပြောတယ်အေးငါအနေနဲ့လေငါမိမလိုချင်လို့မွေထုတ်ပြပါလို့ဘယ်ပြောချင်မယ်ဆိုတာချက်တော့ကွာဒီကိမှာငါကမိသားစုတယောက်အနေနဲ့စားချင်တယ်လို့စားဝဲချင်တယ်လို့ဝဲနေချင်တယ်လို့နေနေတာပဲမင်းစီကငွေကြေးစီကိစ္စငါပဲစကားပြောမထဘူးမအေးတွေကကုံစုံဆိုင်ကိုချက်တွေ့ချင်လို့မွေတသိန်းလောက်လုံနေတယ်လုံခဲ့တဲ့တုံရက်ကုကုတို့ကြောင်မပွင့်ကလေးမှငါ့ကိုပြောတယ်ကုကုကိုအတိလို့လုပ်ပေးဖို့အတွက်လေဒေါ်အီးတွေမှငါ့ကိုကလေးကဒီဘောကဒေါ်တင်စိုးအောင်ဆိုတဲ့မိမနဲ့အကြောင်းဝဲကိစ္စလုပ်ပြီးခင်မင်းနေကြတယ်တင်စိုးအောင်ဆိုတဲ့ဒီဘောမှအမျိုးသမီးကကြောင်မဲစေးရုံမှဒေါ်ခင်မျိုးအောင်ညီမလို့ကြော်စရာတည်ထားတယ်ဦးဆိုင်မောင်နဲ့ဒေါ်တင်စိုးအောင်တို့အဆက်တွေရှိထားတယ်ကိုကူကိုဒီလိုလုပ်ပေးဖို့မအေးသွေးကအတန်တန်ငဲမာနေကြောကြောဒါပေမဲ့မအေးသွေးကလက်ဖို့နှစားနဲ့ကတိတွေပေးပြီးပြောတယ်ကိုကူကိုမဲ့တဘောင်မှမဆုံးစရာဘူးလို့မအေးသွေးကတောင်းယူတယ်ကတိပေးတယ်အေးနောက်ဆုံးတော့လူချင်းပလဲရောင်ကိစ္စလေးပဲကိုကူလည်းဘာမှမဖြစ်စရာဘူးဆိုတဲ့မအေးသွေးရဲ့ကတိကြောင့်ငါနားရောင်ပြီးကြီးလို့လောက်ပေးလိုက်မရပဲအခုတော့ငါတိတ်မာသွားပြီမှန်းငါငါပြေးတယ်နောက်ထပ်အကြီးကြီးရတယ်လို့ဆိုတာတခါတလေမှာတော့မာတက်တာပဲမဟုတ်လားမင်းလည်းပြင်ဦးလည်းမာတော့ကလို့ပဲမိစုကိုကြုံချင်ပြီလို့ဘာပါဘာပြောတယ်ခမခမကြီးကြော်စရာကဒေါ်ဤတွင်နေနိုင်ရှင်ပြီမိစုကိုထဲ့ပြောတဲ့ခါမှာကြော်စရာဒေါ်သားများပေါက်ခွဲလာတယ်ဒုက္ခဆင်ကိုပြေးပြီးဒုက္ခတချောင်ဆွဲယူတယ်ဒွေးစုံပြောက်တာဒုက္ခဖြစ်တယ်လက်ထဲကိုဒုက္ခရောက်တဲ့ခါမှာကျမ်းပြင်မှာထိုင်လျက်သားအိုးပေါ်ကိုရိုက်ချတယ်ဟဲ့ဟဲ့ကြော်ကြုံအကုန်အကုန်ကြော်စရာရဲ့ရိုက်ချက်ကိုအိုးပေါ်ကသူ့လက်မောင်းကိုပြီးလက်ပြန်နဲ့ဈေးကန်တဲ့ခါမှာအိုးကောင်းကိုမထီးပဲလက်မောင်းလက်ပြန်တာရိုက်မိတယ်ပြေးပြေးအိုးလေးပေါ့မပြေးဘူးနွေနွေကျုပ်အပြည့်ကျုပ်ခံမယ်တစ်ချိန်လုံးအကုန်လုံးပဲအိုးပေါ်ကိုတော့ပါနေတဲ့နေနေကအိုးပေါ်ကိုကိုကြီးကထိုးချိတ်တဲ့အထိထိုင်ကြည့်နေတယ်။ဒါပေမဲ့ကိုကြီးကဒေါ်တာတာမကယောဂပါဇွဲကက်လာရင်မို့လက်လွတ်မှာဆိုတယ်။လက်လွတ်သွားရင်ကိုကြီးပဲအဖြစ်တန်ခံရမှာမို့ဟောငနေထားပြီ။အကူကြော်စရာနောက်ကနေပြီးချုပ်ခိုင်းနေပြီ။အန်ဒီဆန်နဲ့နွေနေကလည်းအတင်းဝင်ပြီးချုပ်ခိုင်းကြတယ်။ဖေဆန်းဖေချောင်းဆန်းဒီလူကြီးကိုငါတတ်မှဂျင်းနေမယ်။မော်စရာကဝင်ရောက်ချုပ်ခိုင်းတာပဲ။ကြော်စရာကိုအနိုင်မနေဖြစ်တယ်။ဥပ္ပါလေသူ့အဖြစ်နဲ့သူ့ baby ခံနေ။ကိုမောင်မောင်ခဏလေးအကုတ်ကိုနိုင်အောင်ထိန်တာနော်။ဟာကိုကြီးကတိတ်အားကောင်းတာ။စိတ်သက်တယ်လေပိတ်ပင်နေတယ်။ကြုံမနိုင်ဘူးနွနေ။နွနေကဥပ္ပါကိုလိုက်ပြောတယ်။ဦးလေးပွားအကုတ်ကိုဝင်းငိုင်းချုပ်တာပေးပါ။နွနေကိုကြီးကိုစိတ်ငြိမ်စေထိုးမှပြတော်မယ်။ကိုကြီးရဲ့ယောဂတန်နေပြီ။အပေါ်မှာထိုင်ရမှာတာပြီမော်မော်နဲ့တို့ကြော်စရာကိုချုပ်ကိုင်းနေခမကြီးကျုပ်ကိုမကိုင်းနဲ့ကျုပ်တောင်းမထင်းနဲ့ခမစစ်စာမရှိတဲ့လူရောမကြီးဒါပေမဲ့ညီညီရောအန်ဒီဆန်ရောအပေါ်ရောချုပ်ကိုင်းတာမဟုတ်နိုင်နေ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 ကတခဏတည်းမှာဈေးကနေအသက်အမြဲပြုတ်လောက်ထားတဲ့အန်နဲ့စိတ်ရင်စေကိုလာပြီးကြော်စရာကိုထိုးပေးတယ်တခဏတည်းမှာကျော်စရာနေတတ်သွားတယ်။နှောင်းတိုင်းစောပေါ်မှာမော်စရာကသူ့ကိုယ်ကိုတွဲကထိုင်ပြီးဖေးမထားတယ်။ဦးပေါ်မှာဦးကောင်းကြီးဆိုင်ပြီးထိုင်နေတယ်။မိမိချူလုံးနဲ့အပြစ်ကတကယ်ဆုံးအန်ဒီဆန်မမတို့ပင်လုံးဝခွင့်မလွတ်တဲ့နဲ့ကိစ္စဖြစ်တယ်။အန်ဒီဆန်နဲ့မမကကြောကြောကိုတာကြီးစိတ်ကြီးနေတယ်မို့သူ့ကိုယ်ပွဲမျိုးပဲလွတ်ထားတဲ့သဘောပဲ။နွေနေကလည်းသူအင်မတန်ပြတ်မသွားခြင်းတဲ့နေရာကိုမိမိကြောင့်ပြန်သွားရမှဖြစ်ပါလျက်ဘာဖြစ်မှမတင်ပါခဲလာဦးလီပေါင်းလက်မောင်းနဲ့လက်ပြမလည်းအကိုရိုက်ချက်ထိထားတယ်နွေနေကူပေမယ့်ဦးလီပေါင်းနေပါစေနွေနေကဇုတ်ပင်လက်မတရားကိုစေလင်းပေးတယ်ကုသပေးတယ်ဦးလီပေါင်းမှာ
轮流过到别的人看病，小家一点没，没一秒加拉的。给你你，哪个人看嘛，哪边你没，悄悄在这边来，哪个来吧？莫是样啊，我把你拿嘛来打比，今天呀，舍得哪里？我在忙前年的呀，陪你呀来路没得，这个呀，我把呀，陪你呀路表演没路吧？我把过来，连路把个毛病。我在忙前年的呀，来不呀嘛别的。大妹妹，我把个，毛是呀没也没跟我表家的，毛是呀个，因我变大比，得了风呢，是干么姑娘个风色的，真好吧？毛是呀吧，姑娘，哎表。都罗贝尼亚哥，前年说了对比了，说说看，我在忙呢，毛是亚罗风飘了，加菲那趟来看吗？是干么过年啊？阿龙加比达别的，我在忙啊，前年前过达表皮，前年你呀没表来看吗？毛是亚风色大呢，前年你呀吃吃没面呢，对我讲呢，叫没白工，哪里难带，哪买瓜吗？吃的呀。在别的故事里的，好的，是的，哎啦，故事里，龙哥的另外那个，哎你那嘛，龙的就是的，比到牛队的队了，哎刘呀，牛队个变哪家的，这底下代表几位，真个的，哎你个在哪边，我呢哦，好嘛，好一烂哦，没地方，毛人哦，屋里话几个，两张脸哦，不要啦。事情偏难呢，哎呀，卡罗，别阿伟对马伟乌尼昂，巴伟贝贝，龙王们提拉的啥人？阿酷，乌里巴表了哈，你阿的酷奶奶罗，波特拉拉贝，阿米亚马贝，那比真哦，乌里巴哥，弟弟家家阿杰克的，都多给你，都阿苗奶奶老大贝，这个啥嘛？估计呀，多巴贝，这里开头们对阿罗。屋里话，都老米阿哥，脑袋也来崩的，这脑容易打住宝妈，都打起来，没打住都爆胎了，玻璃拉来了，这脑还该看米阿呗？一玻璃，一千年阿婆，都来，阿里千年年阿，阿婆这边送上你的，等你奶奶，送上你的奶，一千米问老妈一光，哦，大奶毛毛，表吧，屋里昂。之前我咋变，毛毛会皮皮，豆豆会皮皮，多个放不下来咯。多年时代咩，多罗地大人，阿姑来是两张，多罗表皮奶奶，大叔伯伯，来呀可大来没？哥哥多来，阿奶是奶奶，我爸我多罗，白多大罗，但咩用地大拉姆？我爸来不了你阿达，来皮咯，挨到我去看病，白路老妹说了，是先多。都够冷啊，没事锻炼了。